channel ကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပရိသတ်များလုံးပဲမြင်လာပါခင်ဗျာဒီနေ့အတွက်နိုင်ငံတကာသတင်းအစီအစဉ်ကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ကာဇက်စတန်မှာအရေးပေါ်အခြေအနေကြီးညာဆွဲသတင်းကိုပထမသတင်းတစ်ပုဒ်အနေနဲ့တင်ဆက်ပေးသွားမှာဖြစ်ပါတယ်နိုင်ငံတဝက်မှာလောင်စာစီစဉ်မြင့်တက်နေမှုတွေကိုစန့်ကျင်ခန့်ခွက်မှုများဆက်လက်ဖြစ်ပေါ်နေရကနေကာဇက်စတန်နိုင်ငံရဲ့မြို့တော်နူအာဆူလန်တန်မှာစန်ရိုင်း6ရက်နေ့ကအရေးပေါ်အခြေအနေကြီးညာလိုက်တာဖြစ်ပါတယ်ကာဇက်စတန်သမ္မတကေဆန်ဂျိုမတ်စတိုဂရက်စ်အနေနဲ့အနောက်ဘက်မှာရှိတဲ့ရေနံကျွေးဝတဲ့မန်ချက်စတာဒေသနဲ့လူထုလူကြုံရေးတွေကိုထိန်းသိမ်းဖို့အတွက်ညူအာဆူလတ်တန်မြို့နယ် MBT မြို့တို့မှာလာမယ့်ဇန်နဝါရီလ19ရက်နေ့အထိအရေးပေါ်အခြေအနေကြီးညာထားတာဖြစ်ပါတယ်မြို့တော်အတွင်းမှာည7:00နာရီမှနနက်9:00နာရီအထိညမထွက်ရအမိန့်ထုတ်ပြန်ထားပြီးတော့အများသူငါနဲ့မဟာဗျူဟာကြားတဲ့အဆောက်အအုံများကိုကာကွယ်ဖို့အတွက်အထူးသဖြင့်လူမှုရေးစီမံစည်းကမ်းတွေကိုတိုးမြှင့်ဆောင်ရွက်သွားရန်စီစဉ်မှာဖြစ်ပါတယ်။ဒါပြင်မြို့အဝင်အထွက်ကန့်သတ်ချက်များကိုလည်းအကောင့်ထဲပေါ်ဆောင်ရွက်သွားမှာဖြစ်ပြီးတော့ Facebook နဲ့ Telegram အပါအဝင်လူမှုကူရန်တွေကိုလည်းပိတ်ထားမှာဖြစ်ပါတယ်။လောင်စာစီစဉ်မြင့်တက်ခြင်းကြောင့်ဆန္ဒပြမှုများအတွင်းလူ190ခန့်ထံရရှိခဲ့ပြီးတော့40ဦးကိုစစ်ရုံများကိုပို့ဆောင်ခဲ့ရကြောင်းပြည်သူ့ကြမ်းမာရေးဌာနကထုတ်ပြန်ထားပါတယ်။ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းကတော့ကိုရိုနာဗိုင်းရပ်စ်ကူးစက်မှုဥရောပဗဟိုဖြစ်နေဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးသွားပါမယ်။တကဘာလုံးမှာအိုမီကရွန်ဖြစ်ပွားကူးစက်နေမှုသုံးပုံတပုံခန့်ကဥရောပမှာဖြစ်ပွားနေတဲ့အတွက်ဥရောပကကိုရိုနာဗိုင်းရပ်စ်ကူးစက်မှုဗဟိုချက်ဖြစ်နေကြောင်းပြင်သစ်သတင်းဌာနကဖော်ပြထားတာဖြစ်ပါတယ်။ The Our World in Data website မှာဖော်ပြချက်အရကတော့ဥရောပတိုက်တာ65ရာခိုင်နှုန်းကတော့တစ်စိတ်တစ်ပိုင်းကာကွယ်ဆေးထိုးထားကြပြီးတော့61ရာခိုင်နှုန်းကကာကွယ်ဆေးအပြည့်ထိုးထားကြပါတယ်။အိုမီကရွန်ကြောင့်ဥရောပမှာကူးစက်မှုအရေအတွက်ကတည်တည်တသာမြင့်တက်လာတော့လေကိုဗစ်ကြောင့်သေဆုံးမှုမှာရောကြလျက်ရှိနေခြင်းကြောင့်နိုင်ငံအများစုမှာကြောက်များဖွင့်ထားခဲ့ပြီးတော့ခက်ခွခွာနေတဲ့စီမင်းစည်းကမ်းများတင်ချက်ကရောဂါဖြစ်ပွားမှုတွေကိုထိန်းချုပ်စီမံခန့်ခွဲလျက်ရှိနေကြတာဖြစ်ပါတယ်။ဥရောပတစ်လွှာမှာရှက်သက်သက်ပတ်များအတွင်းမှာစံချိန်ချိုတဲ့အရေအတွက်ထိကူးစက်ခဲ့ပြီးတဲ့နောက်ပြည်သက်နိုင်ငံကလက်ရှိဥရောပမှာနေဆိုင်ကူးစက်ခံရသူအရေအတွက်အများဆုံးနိုင်ငံဖြစ်လာခဲ့ပြီးစိတ်ယုံတက်နေရသူ2000ကျော်ရှိနေကြောင်းအတည်ပြုထုတ်ပြန်ထားတာဖြစ်ပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကတော့ကဘာကျော်အလီဘာဘာကုမ္ပဏီတရုတ်အစိုးရကယွမ်5သိန်းတန်ရိုက်ဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးသွားပါမယ်။တရုတ်နိုင်ငံရဲ့မူဝါဒဆိုင်ရာစီမင်းစည်းကမ်းရေးဆွဲသူများနေပညာကုမ္ပဏီကြီးများဖြစ်တဲ့အလီဘာဘာကုမ္ပဏီကိုလော်ဝတ်ကြီးအုံမှုမရှိစေရေးဥပဒေအောက်မှာယွမ်5သိန်းတန်ရိုက်လိုက်တာဖြစ်ပါတယ်။အစိုးရဈေးကွက်ထင်းသိမ်းအုပ်ချုပ်ရေး SAMRI ထုတ်ပြန်ချက်အရကတော့အလီဘာဘာကုမ္ပဏီကိုဒဏ်ကျင်းငွေရွှေ5သိန်းပေးဆောင်ဖို့အတွက်ဒဏ်ရိုက်ဆောင်ရွက်မှုမှာကြီးမားတဲ့ကုမ္ပဏီကြီးတချို့ရဲ့ဈေးကွက်အတွင်းကိုလော်ဝတ်ကြီးအုံနေမှုကိုရှော့ချလိုတဲ့ရည်ရွယ်ချက်ဖြစ်ကြောင်းတရုတ်အစိုးရကထုတ်ပြန်ထားပါတယ်။အထူးသဖြင့်အင်တာနက်ပေါ်မှာဈေးကွက်အတွင်းအင်အားကြီးနေမှုအပေါ်မှာအလွဲသုံးစားပြုနေတဲ့ကုမ္ပဏီများအားလုံးကိုထိန်းချုပ်တားမြစ်နိုင်ရန်ဖြစ်ပါတယ်။အစိုးရတာဝန်ရှိသူများပြပြချက်အရကတော့ပြီးခဲ့တဲ့2021ခုနှစ်နိုဝင်ဘာလအတွင်းမှာအလီဘာဘာကုမ္ပဏီကယင်းနီမြို့နယ်မှုပမာဏများကိုတင်ပြရဲပြတ်ခွက်ခဲ့တာကြောင့်ရေအမှုတစ်ခုအတွက်ဒဏ်ငွေရွှေ5သိန်းပေးဆောင်စေခဲ့ခြင်းဖြစ်ပါတယ်။ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့သတင်းကတော့တရုတ်နိုင်ငံအနောက်တောင်ပိုင်းတီဘက်ဒေသခီးသွွား50သန်းကျော်ဝင်ရောက်ဆိုတဲ့သတင်းကိုဆက်လက်တင်ဆက်ပေးသွားပါမယ်။တရုတ်နိုင်ငံအနောက်တောင်ပိုင်းတီဘက်ကိုပိုင်အုပ်ချုပ်ခွင့်ရဒေသကို2021ခုနှစ်တတိတာလာရောက်လေပတ်တဲ့ခီးသွွား53.5သန်းကျော်ရှိနေကြောင်းဒေတာအာနာပိုင်တွေကပြပြချက်ရသိရပါတယ်။ရှင်ကာလာမှာခီးသွွားကဏ္ဍဝင်ငွေစုစုပေါင်းကျွမ်း 44.1 ဘီလီယံအမေရိကန်ဒေါ်လာ 6.9 ဘီလီယံခန့်ရှိခဲ့ကြောင်းတီဗက်ကိုပိုင်အုပ်ချုပ်ခွင့်ရဒေတာ17ချိန်မြောက်ပြည်သူ့ကွန်ကရက်ပစ္စမအချိန်အစည်းအဝေးရဲ့အချက်အလက်များရသိရပါတယ်။တီဘက်ဒေတာကတိုင်းရင်းသားရှင်ချင်းမှုတာယာလှပတဲ့ရှုမျှော်ခင်းပေါ်ကြွယ်ဝခြင်းဒေတာအတွင်မှာခီးသွွားခန္ဓာအကောင်းနာအောင်ဒေတာအာနာပိုင်တွေကအားဖြင့်တည်ဆောက်ခြင်းများကြောင့်ခီးသွွားများအကြားမှာတော့ရေပန်းစားနေရာတစ်ခုဖြစ်ခဲ့ပါတယ်။ဤကုန်းမြင့်ဒေတာမှာခီးသွွားနဲ့ဝန်ဆောင်မှုနဲ့မှတ်ချက်ကောင်းများရှိတဲ့နေရာပေါင်း100ကျော်ရှိနေခဲ့ပြီးတော့ခီးသွွားလုပ်ငန်း2900ကျော်၊နေအိမ်တဲခွေရ2300ကျော်ရှိပါတယ်။2016ခုနှစ်မှာ2020ပြည့်နှစ်အတွင်မှာတိဘက်ဒေတာကပြည်တွင်းပြည်ပခီးသွွားတန်150ရှိခဲ့ရာခီးသွွားခန္ဓာဝင်ငွေရွှေ212.6ဘီလီယံထိရှိခဲ့ကြောင်းလည်းသိရပါတယ်။
ဟုတ်ကဲ့ပါခင်ဗျာဒီနေ့အတွက်နိုင်ငံတကာသတင်းအစီအစဉ်ကိုတော့ဒီမှာပဲညှိနှိုင်းချင်ပါတယ်ခင်ဗျာကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးများပြတင်ရှိပါတယ်ခင်ဗျာ